Jesus rồi xin, ai cả mà hả bản địa, mọi người sẽ rồi phải, họ chờ rồi mù đó, thế sao lại vào đây rồi nè? Vì bắt đầu là lâu ngắn rồi, giảm bao nhiêu rồi? Nhà thầu nó không nên mà xa rồi, America này ngắn, California bị nè, Fremont miêu chỉ, thế là vào đây các bia cà rạp phở đi, ít điểm nhà cô, đang bùm bùm cao mua biển sản phẩm, MB3 đều biểu hiện, thế mà đã nói biểu vào đi. Jesus ro shin ega mahapanita mogo syaro phyaji amara pura myu mingala yita chaung dai nai 26 ye 17 la 61 khu ne twe ho cha souma ro mu wa to dwara 6 paw dabaw ka ni ami phan ya mi nya alu pe tia ro ແລະມາເດຍາທຸມີເດເລມາຍາຍາທຸມີກະວາຣາ 6 ແລະບົກກະຊິຍາມະນໍບົກກະຊິຍາແລະເຊື່ອເຊື່ອມັດຈະມະນໍບົກກະມາມັນກັນຕິດແລະຊຶ້ງເຊື່ອຊັດເດີ້ເດີ້ບົກກະຕິດແລະດີກະມັນມັນບໍ່ແລະມະນໍດາແລະໂກໃສອັດຖາຍາຊິແລະລູກມັດຈະແລະເບລຸປຽກໄລຈົ່ງເຊື່ອຕາລະນະບັນຍຸກຍະລົງຫາກ เวเนตุลีเนลุมาเสียนเนเรเนียเตมจิเนสุกุยอยอชุชุซูเดซูเรชินเจนจิเนยามจามุยกันนิจาปันนิบาริเทจะปิจะสะบุรุไจเทราโลเมเมเนจิเนลุมาเสียนเนลุมาไจเทราเนลุมาชุไจเปโลซูกะจังพะยากะเนลุมาเวเนตุลีกวาเวเนะกุเนตุลุเมยา เมื่อเสียงนั้นเลยเสียงที่ชุ่มชื้นอ่ะชุ่มชื้นอ่ะเจริญเลยธรรมะนี้เงินมุจจะไปเลยเนื้อลมหายใจบ้านนั่นดูชุ่มชื้นเนื้อลมหายใจเมื่อนั่นดูเลยลมหายใจเมื่อสระดีกาเลยเสียงเบรมมาคุ้มยังมาฮาลังเฮลันเดียมาอันเดือดดุดันเลยเปลี่ยนเนื้อธรรมะมีสิบชุ่มชื้นอ่ะชุ่มชื้นอ่ะชุ่มชื้น ဒီလိုနေရာသားပြေးလို့ရှိတယ်။နားကတော့ခအေးစိတ်။နားကတော့ခအေးစိတ်ပေါ်ကြောင့်ဆရာကမိချောင်းနဲ့တူလို့ပေါ့။နားကတော့ပါကြိုက်ပါ။ဒီကောင်ကရိုင်းနေစမ်းပြီးတကယ်လားတခါတည်း။သူအေးစမ်းညာလေးအိတ်တန်နေတယ်။အဲ့တော့နားဘက်ကတော့ ตุ้ยใจเปียวอะไรสิมีจ้องเนี่ยดูแลลูกมาถามเนาะนะท้องน่ะเราธรรมะรู้ดีแต่เนี่ยตัวเป็นเนี่ยมาเปียวเลยเสร็จทีนั้นตั้งแต่ชิชินเลเจเลเนี่ยดูชูไซค์ดูว่าเนเจนเนาะก้าวเหมือนมาเห็นหน้าตาแล้วมันตัวเปียวเลยสิเออแล้วยังตุ้ยจ๋าเลยเนี่ยดูสิอยากจะกินกรุณาเจียตาลานะตาเองมาโคตร เนี่ยเนี่ยเดี๋ยวจะก้าวหนีเดียวเนี่ยก็เราบ้านเราอยู่ตรงนี้สุดเลยใช่ไหมเนี่ยเอ็งกุ้ยเนี่ยเอ็งมาชีเด็กกุ้ยเนี่ยเดี๋ยวมีวัวจังเดียวนะเนี่ยพ่อก็ชาลามีสมีวัวจังเดียวนะเนี่ยเนี่ยพ่อก็เราเอ็งกุ้ยเนี่ยตัวชาลามอดีตเดี๋ยวสมีวัวจังไหมอุดเอ็ดไว้จ้ะ อันนั้นสิบาลิบาจัมมาเลยโซบิริกาลาเลยากะดะมิโกจัมจัยดาจองอิงกุยเนตุเบลอยายยายอิงกุเมียริกาเลยเซนมิโกจัมยาบุงชิเรสิปิเกดะกันซันนะบะอูเมโกบอกกะรอคาเอคัสซองซองคัมมูนีเลเนจินดูกะคาเอเนียเลมาคัคคูเวเอเจนเนคัมมูนีเลเนเจนเน
ဒီကလာနေတဲ့အချိန်နဲ့ခင်ဗျားတို့ပါသေးတယ်။ငါကြည့်တယ်တော့တောင်းတောင်းနေသေးတယ်။အဲဒီကြောင့်ကြောင့်ဖိုးလိုက်မယ်။မိကြောင်။ဒါတော့ဥဒ္ဒနေနဲ့တခါတည်းလူတွေသူတွေနဲ့မတွေ့ကြတဲ့အခါကဘာလို့။ဒီကြလာကြောင်တိတ်ပြီးဒီကလာကိုခံနေတယ်မှာတခါလေးတော့ခ။ဘာသာတွေ။အမှုဆောင်တွေ။ရုပ်ကမှုဆောင်။ဒါကတော့
ောင်းတွေကလည်းကောင်းကင်ကြီးရှူခြင်းဆိုင်လေးလေးလေးညင်းလေးတွေ၄ဆံလေးတွေရှူကြပြီးကြတာခမ္မမော်လေးနဲ့ဆိုင်မမခါလေးသကလေးမမရှူပြီးနေခြင်းနဲ့ခါလေးရှိသေးတယ်မို့လာနေတယ်ဒါကြောင့်ကဆိုင်လေးတွေပါလေးတွေနောက်ပြီးလေးနဲ့ထားကြတယ်ဘယ်လိုပဲထားကြဆောင်းပါ့ဆောင်းပါ့ထားကြအောင်ရွယ်ထားကြမယားပေါက်ရွက်ကလည်းဟင်အိမ်ဆောင်မျိုးစုံတော့မပိုင်ဖြစ်ဘူးမျိုးစုံပါလိုက်ချင်းဒိန်လုံးဒုက္ခဖြစ်ကုန်နေတယ်သူပြေကလည်းလူကြီးကမှလုပ်တတ်ဘူးကမျိုးစုံခံနေနေတာသာကြတော့စားပြည့်စုံရဟုတ်ဘူးဒီဘက်တင်နဲ့ထည့်ပြီးဒီကလည်းမျိုးမျိုးကုန်ထားကြဒီခါကျတော့လည်းမယားပေါက်ကဆက်သွားလို့ဒီကရမတွေညင်ငင်နေပါမျိုးစုံရောက်ပါတော့မရောက်ဘူးရောက်ပါလားဒီကရမတဲ့ကိုလုံးပါဘူးဆွဲရပန်းနေတယ်ကိုလုံးပါဘူးဘာသာ6ဘက်ဘာကောင်6ကောင်ကဆွဲရလိုက်ပြီးကြလားနေကြရတယ်ဆိုတာနေရာကဘုရားခင်ကိုမြေကြီးကဟောကြတယ်ဘုဘောက်ကလည်းခါစင်းစင်းနဲ့ခါလဲလဲနဲ့ခန့်ပြီးလေဒီလိုမှဒီလိုမှမင်းပြီးကြလားနေခြင်းတဲ့ဘောကလည်းရှိနေတယ်တော့တော့ပြည့်လို့ပဲတော်တယ်သောတာမှာသင်္ခေတမှာလူတွေပေါ်စားပြီးကြလားသိချင်းနဲ့အိပ်ပြီးကြလားနေချင်းဘုဘောက်ကလည်းအိပ်ရှင်နေဆိုလို့ချင်းခင်ဗျားတို့သောတာမှာပေါ်လူတွေသဘောသွားလွတ်ကြတယ်မနောဘောက်ကလည်းအကျန်စီမရှိမဖြစ်သေးပါဘူးယောက်ျားပဲအကျန်စီတော့ရှိဦးမှာပေါ့အကျန်စီတုံးတာလူညွန်တုံးတယ်ဒီကလေးဘုဘက်လက်ချမ်းဒီဘက်လက်ချမ်းညာရလည်းမအောင်သူရမင်းတက်ပြီးဟိုကြည့်ကြည့်ကြည့်ရမှာဘူးမကြည့်ရရင်သူကကျင်းတတ်တယ်မကြည့်ရပါဘူးသူကမကျင်းမစီရလို့ကျင်းတတ်ပါဘူးမကျင်းတဲ့ဘုလောကီလောက်တွေမကျင်းမစီရလို့ရှင်ချင်းအကျံမောကံမွေးဖြစ်လိမ့်မယ်လူအောင်ကြလိမ့်မယ်အစရှိသည်နဲ့ဓမ္မတွေမှာရှင်းနေတော့ကျောင်းတဲ့လူကတယောက်ချင်းသားကောင်က6ကောင်ခင်ဗျားတို့မောစိတ်တာဒါပဲမှတ်လို့ပါပါဘုရားကျောင်းတဲ့လူကတရားကျောင်းသားကောင်6ကောင်သားကောင်6ကောင်ကတန်ရဆွဲတာငါတဲ့ဥဒနာကြီးတဲ့ဘန်ကုမြာရောက်သွားတဲ့တို့ဘန်ကုမြာရောက်သွားဘုဆွဲတာခြုံနေရောက်ဘုဆွဲတာလည်းခြုံနေရောက်ပါဘူးတို့ခွန်ဆက်ပေးခဲ့ပြန်ပြီဘယ်ခွန်ဆက်ပေးခဲ့ပြန်သူကျင်းလာအောင်ဟိုသိမ့်လာတဲ့ခါပြန်လာရပြန်တော့ကြရကြကြလို့ရှင်ဖြင့်သိအိမ်ဘာများရှိရသေးတယ်တို့ဘာမှမစားကြရသေးပါဘူးစားရှိတယ်ဘုရားကြောင့်ဆွဲရအိမ်ကိုဆွဲရပါတော့ဖြစ်မှာပြည့်ရအဲခင်ဗျားကအငိမ့်လေးကွန့်လို့မပါဘူးပို့လို့ပါလေသူတို့ကလည်းချောက်ပေါက်ခံချက်ပြီးလှုပ်လို့နေရတာသာဥဒ္ဒဏ်နဲ့မြန်ဘူးဘယ်နှခင်ကပို့လို့ပြောမရှိဘူးလာကောင်6ကောင်ဗန်းရဆွဲတာကိုခင်ဗျားတို့မှုလိုက်ထမ်းပေးနေရတယ်။လာကောင်6ကောင်ဗန်းရဆွဲတာကိုမှုလိုက်ထမ်းပေးတယ်။ဒါကြရင်မနောဘကအကျန်စီမြောက်လိုပဲအမြင့်တက်ပြီးဒီကရအေးချင်းနဲ့ကွန်ငါပေါ်ရက်တက်ပြီးဒီကရအစိမ်းလေးနေလိုက်မှုကွန်။အကျန်ထုတ်နေလိုက်ဦးမယ်။ဒီမှာတိုက်ပြီးဆင်းတန်တဲ့ပုဂ္ဂိုလ်ဖြစ်လို့ရှိရင်လည်းအမြင့်တက်ပြီးဒီကရအကျန်ထုတ်လိုက်မှုဖြစ်ဒီတိုင်းနေလေတော့ရှင်မဖြစ်တော့ဘူး။သုဘိကာလတခါတည်းညောက်စိတ်ပေါက်ပြီးကြလားလာတဲ့ခါရှိသေးတယ်ဘာစိတ်ပေါက်လဲဘာစိတ်ပေါက်လဲအဲလူစင်စက်ကကိုသားကောင်ချုံမျိုးဖြစ်နေတယ်ဟုတ်ပါဗျာဒါကလူလူကိုခေါ်ကြမှာဟုတ်ပါဗျာလူလူခေါ်ကြပါပါရဲ့ဟုတ်ပါဗျာသားကောင်6ကောင်တန်ရန်ဆွဲတာကိုပန်းကြဟုတ်ပါဗျာကိုယ်သဘောပါလေဟုတ်ပါဗျာကိုယ်သဘောမပါရက်သိပေါ်ကြကိုယ်သဘောမပါတာကိုဘုရားသိသိနေတဲ့ကိုယ်သဘောမနဲ့ဘာမှမပါဘူးနော်ဇွာရ6ပေါ်ကြီးကျွန်ပြင့်နေတာဒါကြတဲ့ကသုတ်တယ်သုတ်တယ်သုတ်ကြီးရှိရတဲ့အကူပဲမျိုးလုံးကမမြင်ဟုတ်လားဟိုမြောက်လို့ပဲအတွေးနဲ့သွားနေတယ်သုတ်ငတ်တယ်လေ
nhau xoay bà mưa xoay mà bà là này mà nghe nó mưa xoay bà là xin xin này thế là người lúc cả thôi được chân được rồi nghe này chân mà nghe nó là này như thế là khai trời cha là chân mong thế được hả khi được lúc về thì chẳng mà trông thấy đây ta bà sẽ trả là ố nhau xoay bà bà chẳng xin nó toàn xin nó chẳng xin nó toàn là tôi rắc rắc đi thế là tôi rắc chân này chân này nhau chồng như là bố của chị em đó, con này khâu mà chồng mình đi, con này là mà này khâu đây đó, cam cam chồng mình đây đây đó, là nhau chồng như là anh này về mua mà chồng như là đây, mua chồng như mua như là mua chồng như là chị em nói chuyện thì cho dễ rồi, khâu đây à, chị em, anh nghe rồi mà cho nó sắp xếp đã. Hari itu melihatnya, kan? Jadi orang agak kena baca, mana orang agak kena, mana orang agak kena dek, jadi orang, jadi muka, tu enak ni ni macam ni lah, ni ni, jangan tu ni dah ni ni lah, nama siapa lagi siapa jauh tu, mula dek, mula pasi, mana jauh tu, mula dek, jadi orang, jadi orang, jauh saya lagi dah ni. Mới xoay à, mà lại phải này luôn. Cái này dọc là rồi, còn mà phải xin ngay dọc là nguyên như là dưới đây, xưa đây đi cái này dọc là. Nhọc là. Đấy, thì cái đó mà được. Lúc đi học xoay cả, xa gồm, thì nó còn chống à. Xa gồm. Thầy dọc thì mẹ được. Mó lại cả. Mó lại cả. Cứ mà phải tắc lên phòng mang chú à rồi. Thế này luôn. À thì nó chú. Với à này này mà đẹp là này, chẳng là chú. Tiêu thế hợp với nó công chống à? Á vào chống. Á vào. Á vào. Chúng ta được má là chúng ta có thể. Má là bỏ chá. Bỏ chá. Tiêu thế hợp với nó công chống. Á vào chống. Cái thế chá đó. Nó phải cả ế chân thì chúng ta nè. Ná đi khu thô. Còn là mì cháu nào lại bị đi cả là. Mì cháu lúc lúc bìa thế nè. Mà á chẳng. Cô lô lô à ra mì chú mì cháu lúc lúc bìa nè. Tụi ế chạy khu. Tapi yang negara malu, negara umur saya tu satu tu, yang ni pobi. Kalau jam umur saya jam. Tiap jam. Lagam cokong, tiap jam ni ada. Rumah je, semua tiada. Rumah macam ni, macam ni ada macam ni. Kalau lain macam ni, lulus lagi. Berulang macam lain dah buka cerita di kala. Mereka itu melainkan bukan seperti itu. Masih lagi seperti itu. Yang itu, yang lain pun ya, saya bukan. Rumah saya ni, sebenarnya orang yang cukup jangan. Saya jengku ni ada, jadi saya ni mana? Saya jengku ni ada. Itu apa biawan? Lagam cakap, mana yang biawan? Baik. Lagam cakap, mana yang biawan? Mesti bukan yang ini tu dah. Jika dia tu ni lah, mesti. Mesti jom dia lah, jom dia. Jom tu di kenari, lelai hilang, leong aja lah, jom dia. Jangan ni kan dia lili ni kan dia lili dia lah, jom dia. Bukan asal jadi tu, asal dah jangan pulang dengan lay buat lah, jom dia. Mana ada negara malu, mana ada mara, kita bola. Oh, ada macam tu. Baru boleh apa? Baru tak boleh jalan jalan. Jalan jalan ni ada, boleh ni ada. Alu alu tu je. Tu apa? Baru macam apa? Alu alu macam tu apa? Muka asyik je, muka asyik saja. Macam mana? Ye Inggris ya, kaya ni ya. Nak cari kau main tu? Jom ni lepas dia. Kan dia kau mampu apa? Jadi tak kering apa macam dia tu? Macam mana pasal lagi? Bau lah. Jadi kerana dia ni mba beri surat yang kerana mari jadi dia macam tu saja nak. Bau. Bukan ini mara baru. Bau tak apa dia jauh. Saya kat dia. Bau. Bau. Kau lalu.
ဝဲလိုလဲလေညီညောင်းလိုလဲလေဒီလိုမနေဘူးလားညှဲ့လိုညှဲ့ပါဘူးအိမ်ဝဲလိုညှဲ့ပါဘူးတောဝဲလိုညှဲ့ပါဘူးညှောက်လိုညှဲ့ပါဘူးနှုတ်ခင်းတဲ့ဘောပြောပါဦးမပါဘူးလေမလေးစိတ်နေတာဒကာဓမ္မတွေဖြစ်နေလိုက်တဲ့ဖြစ်တွေကဖြစ်မသိရင်ဓမ္မရှင်ဘုရားဘုရားဘုရားဓမ္မသိရင်ဓမ္မရှင်ဘုရားငါဘယ်လိုနှိမ့်ချက်တယ်မသိဘူးဘာကောင်၆ကောင်ပြန်ဆံရဆွဲပြီးငှားတယ်ရေနှစ်တဲ့ပုဂ္ဂိုလ်ကနှစ်ပါခြုံရဲ့ကိုယ်တဲ့ပုဂ္ဂိုလ်ကပို့ပါဟုတ်ကဲ့အဲကောင်းကင်ကိုယ်တဲ့ပုဂ္ဂိုလ်ကပို့ပါမိဘခြုံကိုယ်တဲ့ပုဂ္ဂိုလ်ကပို့ပါသုတ်တံကိုယ်တဲ့ပုဂ္ဂိုလ်ကပို့ပါသက်ပင်ညံ့တဲ့တဲ့ပုဂ္ဂိုလ်ကပို့ပါအမြင်ပို့ပါလို့ဝေလုံးကမထုံဘူးညောင်းနာခံရမလုံးဘူးနဲ့ကောင်းပါပါပါ။ကြိုက်ကတူရလား။မှန်ပါဗျာ။အဲ့ဒီမှာအကြိုက်မတူတော့ခဏကလမ်းသွားလဲတောင်မမြင်မောင်းနဲ့ကိုတိုက်ကြည့်တိုက်။ဘာသာဆွဲနေကြတယ်။မနောဘောက်ကနေပြီးအကျန်စီကဆွဲလိုက်ပြီးဆိုမျိုးလုံးမဟုတ်ဘာမှမမြင်တော့ဘူး။နောက်ဘောက်ကဘာမှမကြောက်။ကြားရရတယ်။တခါတည်းဘယ်လိုပဲအိမ်မှာဆူးနေကြမယ်။မကြောက်။မနောဘောက်ကူတဲ့ကိုခွန်ဆက်နေရတာနဲ့ကြကြသေးဘာတွေဓမ္မစာနေတာနဲ့ပဲအင်းမစားပြီးရင်ဖြင့်လူတို့သက်ရှင်သွားရအောင်ဝဲလုံးကသွားရအောင်နာမည်သားဘောကောင်းနဲ့အင်းခွေးနဲ့ဖွင့်ချရသေးတယ်ငွေဆွဲရတယ်ပါရှင်နေတာပဲများတဲ့ဒီသက်ခင်းနဲ့ဒီသားရည်လေးရှိတာဘုရားတော်သေးတယ်အောင်မပြောလိုက်ဘူးလားဒီကနေ့ဒီသားရည်လေးရှိတာများတော်တော်လေးရကွာသိချင်းတို့သိကြကိစ္စကသိမြန်ပါဗျာများဘူးလားများပါဒီထဲမှာခင်ဗျားတို့ဘာပြောပြောနေကြတယ်ဘုလို့မျိုးတော့သားကောင်၆ကောင်ဆွဲတဲ့နေရာမှာသူတို့အလိုလိုက်ပြီးဒီကလာကျုံပြောပြောနေပါဗျာအဲ့ဒါဆူကြနေကျုံပြောပြောပါဗျာအဲ့ဒီချင်းမဆွဲရလေမင်းကမှန်ပါရဲ့လားလို့အမလေးဖျားရခင်ကလည်းဒီတပ်ပြည်ဆိုင်ညာနဲ့ပြောတာခင်ဗျားတို့ကမမှန်မှန်မဆွဲလိုက်ပါနဲ့ကိုယ်တိုင်လုံးနေရတာတော့မသိဘူးဆိုရင်ဒီတဲ့အာဒီတဲ့သူရှိသေးရဲ့မရှိပါဘူးဘောကြပါဟုတ်ပါဘူးခင်ဗျာအင်းတခါတည်းတက်ကလေးများမမှန်ရှိပြသည်ဟုတ်နေချက်သမ်းမပြောချက်သမ်းအမလေးတောင်းပါရမပြောချက်သမ်းနဲ့နောက်ဘက်ကလည်းပြေချင်တယ်ဟုတ်ပါဘူးအင်းကြကြနေရှင်လည်းရှင်နားပေါက်လိုက်တော့မှဆိုတော့ဒီအသက်မှမမရှိရမှဆိုတော့နေကြစမ်းမအောင်နားနဲ့နားရရည်ဥပ္ပါဒ်။တောင်းမှန်ရ။တောင်းတာတောင်းမှန်ရတဲ့ဒီကြုံလည်းခံရ။မနာပေါက်ကြုံလည်းခံရ။ဟုတ်ပြီလား။အတဏိယရှင်လည်းနှာခေါင်းပေါက်ကြုံကိုခံပြီးဒီမြန်ကြီးတောင်းမှန်ထား။အသက်မှမရှိရည်ဥပ္ပါဒ်ခံရတဲ့လာကရှိသေးဝိုင်းကုန်ဘဝတရားတွေပြောကြဆိုကြရရ။အသက်မှမမရှိရင်ချုပ်ပေးလိုက်မယ်။အသက်ရှင်တောင်းမှန်ရ။ဒါတောင်းမှတောင်းမှလည်းကြွခံတယ်ဘယ်လိုကြွခံလဲကြွခံနေကောင်းနေကြိုက်ရှင်ကြိုက်ပြီးတော့လောလောလတ်နေမှာဓမ္မတွေဒီနေ့တရားကဖြင့်ခင်ဗျားတို့မှာနှိမ့်ဆက်တဲ့ဘာကံ၆ကောင်ဥပမာနဲ့တရားကဒွါရ၆ပုဂ္ဂိုလ်နှိမ့်ဆက်ပုံဥဒ္ဒေရှင်းပြဟုတ်ပါဘူးဒါဓမ္မတကောင်ကဆွဲလို့မနောဘကဆွဲလို့သိရင်သိရမယ်ဆိုတာတော့မှမနေ့ကပါဇက်ဘကနေပြီးဒီကံကပြောခြင်းသူခြင်းမှားခြင်းမနောဘကတော့သိတော့ပါဇက်ဘကပြောခြင်းခိုက်ဆုံးဒီကံนี่တော့မှားတယ်ဘလို့ဘလောက်ပေးချင်ရှိတယ်ဘယ်ဟာပဲရချင်ရှိတယ်ပြောခဲ့အောင်မှအင်းအများရဖြစ်တယ်များတော့သိရတော့မဖြောင်းပါဘူးဆိုတာများတော့ကအရန်ပြောင်းဓမ္မရာ၆ပုံနဲ့ကြည့်မှာအဟုတ်မဖြောင်းဘူး။ဟိုသေးတာကမဖြောင်းဘူးဆိုရက်ကလည်းအားပြော။သင်ပြတာဓမ္မရာ၆ပုံကိုမနိုင်နိုင်နဲ့မဖြောင်းဘူးပြော။ဟုတ်ပါဘူး။ရှင်းမလား။ရှင်းပါဘူး။ဓမ္မရာ၆ပုံ။မနိုင်တော့မဖြောင်းဘူး။မနိုင်တော့ဘို့လိုလိုက်ရတော့မလို့ဒီလိုလိုက်ရတော့မလို့အကြိုက်ကတော့ရှင်းမတူတဲ့ဓမ္မရာ၆ပုံကြောင်းပြီးဒီကလာနေရတော့ကျုပ်တို့အသေးဖြောင်းဖို့တော့မလိုရဘူး။မကြီးမြတ်ကြီးဆုံးဖြစ်အဲ့ဒီလိုမျိုးပဲ။ဒါကံ၆ကောင်မနိုင်တဲ့အဖြစ်။မှန်ပါဗျာ။ဟုတ်ကဲ့လား။
ကျုပ်ကြံစီလေးတွေမပြီးဘဲနဲ့ဝိညာဉ်ချုပ်ပါလားအဲဟိုမနောဘောက်ခွန်မဆက်ရမှာစုပဲကြောင့်ကျုပ်ဒီမှာတော့အောက်ထိုင်နေသေးတယ်အောက်ထားလို့မရဘူးဘယ်လိုကြောင့်ခံလဲမနောဘောက်ဒီလိုမျိုးဉာဏ်မနောဘောက်ကြောင့်ခံတယ်ကျုံခံမနောဘောက်ကြောင့်ခံရတဲ့ကိစ္စကမပြီးသေးဘူးကျုပ်ပြောကြဆိုကြရတယ်ကြံကြရတွေ့ကြရတယ်စီစဉ်ထားတာတွေအများကြီးရှိသေးတယ်မနောဘောက်ကြောင့်ခံ ဘောပါအဲ့ဒါအသေးမဖြောင်းဘူးဆိုတာမဟုတ်ဘောပါဘောပါဘယ်နဲ့ကြောင့်မဖြောင်းဘူးမဖြောင်းဘူးတကောင်းကြောင့်ခံနေရတာကိုတကောင်းကြောင့်လက်ခံနေပြီဘောပါတကောင်းကြောင့်ခံနေသေးတော့ဒါဒီအကုန်အလိုဖြစ်ပြီးမှသိချင်တယ်ဘူးအလိုကတူရဲ့အဲ့ဒါမဖြောင်းမင်းနဲ့သေးသွားအကုန်ပဲသွားတာရင်းမိမဖြောင်းမင်းနဲ့သေးသွားတာ ဘာသာကျင်တာကပါတော့အခုဆက်ချက်အကြိုက်ကတရားသင်္ခါတိချောက်ကောင်ကိုအလိုလိုက်အကြိုက်ကိုဒီနေ့မှမလိုက်ဘူးမှန်ပါဗျာလိုက်နိုင်ကြပါလိုက်တယ်ဘလောက်သွက်ရပါမယ်ရပါမယ်အဲ့ဒါခင်ဗျားတို့ဘယ်လိုကြီးရညီကြတယ်လို့မဲထုတ်လို့ရှိရင်ဟုတ်တော့သေးတော့ဖြောင်းမှာမဟုတ်ဘူးငရုမောက်ကလည်းသားလေးကသမီးလေးကြီးကျင်ရဲ့မနာဘောက်ကလည်းအကျန်းရှိရမပြီးသေး มรณะแม่งก็ชุบไม่เสร็จตัวนะเบิกบ่มันเนี่ยทีละรู้จริงเว้ยเสร็จแล้วมาดิครับกฤษดาปิ๊ดตัวได้ใช่มั้ยใช่ครับจุไม่ใช่ไม่ใช่กูเนี่ยแต่จุไม่ชินไม่ใช่จริงเนี่ยมันไม่คงสั่นเนี่ยแหละเล่นไม่ละไม่คงสั่นเนี่ยมาตันเนี่ยมรณะแม่งก็ขอซะแล้วนี้ไม่เปลี่ยนเลยรู้ยินยิ้มรู้ยินยิ้มสงสัยหมด ตัวนั้นตัวนี้ฉันตัวนี้ตัวนั้นตัวนี้เนี่ยอลุกิจฉาดิไม่มีรู้ดิชุบดิไม่มีดิชุบเต็มนะอุบัติเป็นอติช่องเลยเป็นอติช่องเลยป่ะเตี้ยมาป่าบ่เนี่ยครับครับเออเตี้ยช่องเตี้ยบ่ครับตะบอกกะอคนเสร็จตาก็เลยเจนน่ะป่ะเจนน่ะป่ะโหตะบอกกะอคนเสร็จตาไม่เจนน่ะครับตัวจ้ะ အဲ့ဒါမကျေနပ်တာဒီဒေါသအဲဒီဒေါသလေးနဲ့ပဲသေးသွားကြမရဲကြည့်ရလောကနဲ့သေးတော့မနေ့ကပြောခဲ့တဲ့ပြိတ္တာဘုရားဒေါသနဲ့သေးတော့ငရဲမောဟနဲ့သေးတော့သရိစ္ဆာန်လို့သာသနိကများသွားဖြစ်တတ်တာရေးတယ်ဟုတ်ပါဘူးအဲဒါနဲ့ရေးမိဘယ်နဲ့သေးကြမလို့သေးသေးဖို့တော့သင်အောင်ဘယ်နဲ့သေးကြမစိတ်ကူးကြ ဒီလိုပဲဗျာများပြီးသေးကြမှာပဲ။ဟောဒီအသေးတော်ခက်နေပြီကွာ။အသေးတော်ခက်နေပြီ။နောက်ကလည်းငါတွေသဘောကျကြတယ်။ကိုယ်သေးခက်ပုံမြင်မလား။မြင်ပါဘူး။ငါတို့ကလည်းသားလေးသမီးလေးကြီးကြည့်ချင်း။နားဘောက်ကလည်းခါရေးနေချင်း။ဒီသားလေးသမီးတွေလည်းရှုပ်ရှုပ်ရှိရှိကြည့်ချင်း။နားဘောက်ကလည်းဒီရှုပ်ရှုပ်ရှိရှိအကျုံးကြပြီးချုပ်ကနားအေးကြိုက်။အကြိုက်ကကျူးမမှာ။ နေလုံးမကလည်းကလေးတွေနဲ့ချုပ်ပွေပြီးနေရာမှာကျော်ဘာသူတို့နေရာမြင်ရမှာကျင်းတယ်နားဘောက်ကလည်းမနေချင်ဘူးတဲ့ပြေမီချောင်းစိတ်ခိုင်းအေးနေကြတယ်အကြိုက်ကတူကြမတူတော့တခါတည်းကြတယ်ချုပ်ရှားသွားချက်သမ်းမှာအေးနေပြန်နေလုံးမကနေလုံးမကနေလုံးမဆွဲရမလဲဖြစ်နေခဏငါပြောခဲ့တယ်မီချောင်းဆွဲရင်ငွေဆွဲရမလဲဖြစ်နေမီချောင်းဆွဲရလိုက်ဒီလိုမှမနေကြ ယောဂီပုဂ္ဂိုလ်အလိုပါရဲ့ပါပါဘုရားရုပ်ဘုဂ္ဂိုလ်လိုနည်းနည်းမှမဟုတ်သွားဆုံးနေမြတ်စွာဘုရားသာရဏသံယုံမှာဟောတော်မူကြမှန်ပဲ။ဘယ်နဲ့ပြင့်နေကြတယ်ဦးဒီကရမတွေတောင်းနေသွားခြင်းမြောက်လေပြန်ခြင်းတောင်းသွားခြင်းကဘာဖြစ်ကြတယ်ဦးမကြကြဘူးမကြရကြဘူး မမြင်ရကြဘူး။ညလုံးပေါက်ပြန်ဆိုင်။မြောက်ပြန်တာဘာဖြစ်လို့မင်းဆန်တယ်။နတ်မြတ်မသေးတာကံကောင်းတယ်။ဒီကဆွဲလိုက်။ဟုတ်ကဲ့ဆွဲလိုက်နဲ့။ဘယ်နဲ့နေကြ။အားကြသေးရလား။မဟုတ်ပါဘူး။တောင်းသွားလိုက်။အေးမနေ။မြောက်သွားလိုက်။အေးမနေဘူးတဲ့။ဒါကြရင်ကျတော့ကဲဘယ်မှမရောက်ချင်းခဏအိမ်မှာအနားယူမယ်ဆိုပြီးဒီကလား
မေချမ်းဆွဲတဲ့စီမံဝင်ပြီးသိကြလားအိကြတယ်ချုပ်တယ်ဘုရားပြန်လည်းချုပ်ကမကြခင်ဘူးဒါလမ်းမှာနားပြရုံဆိုပြီးနားမှာနားရတဲ့ကိစ္စပါပြီဒါကလည်းအကောင်းကဆွဲလာမေးပြန်တယ်မဟုတ်ဘူးလေမေချမ်းဆွဲရပါတယ်ဟုတ်ပါဗျာမြင်ရတယ်ဆွဲတာမလိုက်မလိုက်ဒါကတည်းကကျတော့မနောဘောပါညံ့ညံ့လို့ရှိကိုဘောကခင်းနေနေဖြစ်အဲ့ဒီထိုးလဲတဲ့ခါမျိုးပါသေးတယ်ကျုပ်ကစိတ်ကရှေ့ရောက်နေပြီကြမနောဘောကရှေ့ရောက်ကိုဘောကလိုက်နေမလိုက်နိုင်ဘူးအဲလိုက်တဲ့နဲ့ခလုတ်တိုက်မလဲရမ်းနဲ့ဘာဖြစ်တာလဲကိုတကောင်ကအတင်းဆွဲနေလို့ရင်းနေကြလားမြောက်ကအတင်းဆွဲနေလို့အဲဒီခဏကပြောတဲ့ကိုဘောကဆိုတဲ့ခဏကတော့ကိုရမလိုက်နိုင်မဖြစ်ဓမ္မတွေခင်ဗျားတို့ဖြစ်ချင်ကြချင်းမသိရင်ကမဲ့ပဲ။ဘာဖြစ်နေလဲ။မသိရင်ကမဲ့လာခိုင်းနေသေခြင်းမလားလို့မေးတော့လေ။သေခြင်းလေးပါဘူးလေ6កောင်ចောင်ខံရတယ်။သေခြင်းမလားလို့မေးတော့လေ။ဒီကျုပ်တော့ဗျာ။နေမနေတော့နေခြင်းလေး။နေခြင်းလေးတယ်ပြောသေးတယ်။နေတော့နေခြင်းလေးတယ်ဗျာ။မနေရရင်မတတ်နိုင်ဘူးဗျာ။နေရလို့ဟာဘာဘာဖြစ်လို့နေကြတာလဲမသိဘူး။ဟုတ်လားနေတော့နေကြနေကြဗျာဒါလေးတွေလူလမ်းမြောက်လူလမ်းမြောက်ဆိုတော့မျိုးလုံးမကဘူးကမသိကျင်သေးဘူးရှင်းမလားလူချင်းမပြေလေတခါလေဘာလို့နေကြတာလဲမေးတဲ့ခါကျတော့ကျွန်ချက်ခံရင်သေးတယ်ဟုတ်ပါဗျာဘယ်မြောက်ဤကျွန်တို့ဟုတ်ပါဗျာရင်းမိလားရင်းမိရင်းမိလာပြီခင်ဗျားတို့တော်တော်ရင်းမိလာပြီအဲဒါမှတော်တော်မင်းမူတယ်အဲ့ဒီဉာဏ်စိတ်အခုပြောက်ပလားလို့ငြဲလို့ရှင်းမင်းပြောတယ်မပြောက်သေးဘူးမျိုးကရောင်းသွားခြင်းနဲ့စိတ်လည်းမပြောက်သေးဘူးစိတ်ငါငါချက်ကျွေးခြင်းနဲ့ကွာတချို့တရားဓမ္မတွေဒီနေ့ချက်တယ်မင်းငါရှင်းနေတယ်နဲ့အောင်းနေတယ်အိမ်ဝေးစိတ်ပေါ့ရင်းမိပလားဘာစိတ်ပေါ့ဒီလိုချက်တဲ့ကုန်းနဲ့ကြတယ်ပြီးတော့ကောင်းတာလည်းမဟုတ်ဘူးသူကကိုချက်လို့ချင်းသာဖို့သာဖို့စားစီရင်ပြီးလက်ရှိတွေချိုးကြအဲကြောင့်ဘာဖြစ်လဲငါတို့ကမှကျင်းနေတယ်မိဘတွေကိစ္စအိမ်ဝဲစိတ်ကြောက်တယ်အင်းကဘယ်ပြဲလို့ရှိရင်မိပလားသူပြေးပြီးကြရမလားပြေးပြီးမလဲကြောက်ကြတယ်ဒါဖြင့်သင်္ခိုးစိတ်ကြောက်ပြင်းဒုက္ခစိတ်ကြောက်တယ်။ဒုက္ခစိတ်ကတော့လူသားစားပြီးခိုင်းနေရမှာ။တယောက်ခဲ့အိတ်။နောက်ဗာစိတ်ပေါ်မယ်တင်။ဒုက္ခစိတ်ပါ။အမှန်နဲ့လူစိတ်ကမပါဘူး။ပါရသေးရလား။လူစိတ်ကမပါဘူးဆိုတာခင်ဗျားတို့ကဒီဝိသုတွေကိုနတ်သက်တဲ့ကုရမေကြီးအမှန်နဲ့မပိနေညံကြီးနဲ့ကြီးကျယ်ကျယ်ဟောတော်မူတာကိုသတ်နိုင်လို့မင်းစိတ်တော်မရင်ဘူး။ဟုတ်ပါဗျာ။ဘုရားရင်းမိပါဘာနဲ့လုပ်ကြမလဲဒီလိုပဲသာကောင်၆ကောင်သဘောမတူတဲ့ကြီးလိုက်ပြီးတပည့်တို့ကကြုံခံနေရမှာပဲသူတို့ဆွဲရဘူးတဲ့ကြီးတို့မနိုင်တော့ဘူးဒီလိုနဲ့သေလို့ရှိရင်လေအရှုပ်သက်သေးရင်လည်းမွေဖြစ်မှာဟုတ်ပြီရေတဲ့သေးလည်းမိချမ်းဖြစ်မှာဖြစ်တယ်ကောင်းငင်သေးလည်းနှက်ဖြစ်မှာဘာကြမိဘကြောင့်သေးလည်းအင်္ဂလိပ်ဖြစ်မှာအရယ်ဗရသောသေးတော့ခွင့်အမြင့်ဘုံမှာသေးလို့ရှိရင်မြောက်ပြောင်းဘယ်သေးကြိုက်ကြနားမကြိုက်ပြီမခင်ရတော့ဒီလောက်လုံးနေလားမရဘူးရှင်းပြီခလားခင်ရတော့ဘာလို့လုံးနေလဲဒီ၆កောင်ပဲလက်ရောင်းဒီ၆កောင်ပဲចောင်းတော့ခင်ရတော့လူသေးသေးဘုကွတ်မှာပါဘူးဟောကြလူသေးသေးကမြင်သေးဝေသေးနေသေးရမယ်ပါရမီတွေကြားထဲမှာအရှုပ်ထင်းဟုတ်ဘူးလားမိချမ်းတဲ့ရင်နဲ့ကြောင်ထိုးပြီးတော့သေခြင်းသေးရမယ်ငဲလိုပဲကောင်းငင်နေမလေးများနေပါရင်လေဖြတ်သေးခြင်းသေးရမယ်ခင်ဗျာမသေးရဘူးဒါဖြင့်ခင်ဗျားတို့မသာကိစ္စတောင်မှနေရာမမှန်ပါဘူးနေရာမှန်ပါဘူးဆင်းနေဆိုကြနေရာမှန်ပါဘူးဒါကြောင့်ဒီကုကြားကြတာတချို့မှကောင်းငင်သေးကြတယ်
ကျိုးရဲကျုံနဲ့သို့တည်တယ်ကျိုးရဲမိဘကြောင့်မဆွနိုင်ဘူးခဲ့မိရမှာမဟုတ်ဘူးဗျာသေးတာတော့မရှိပါဘူးဗျာကြောက်ချင်ကြီးပါဘာဖြစ်လို့လဲဒါကမချောက်ကောင်းဘူးတန်ရာဆွဲပြီးသေးလေရပါလို့ပါလေမန္တန်ကောင်ဆွဲတယ်နေရာသွားသေးရအဲဒီကောင်မြဲကြအနေကအနေနဲ့မဆိုင်ဘူးအသေးနဲ့နေရာမရှိဘူး เนี่ยเราชิดเถิดครับพี่มาตัดตาเลยเถิดขึ้นมาเปล่าเนี่ยไม่ใช่หรอกมันเป็นดิเดียนะมาปาสู้อ่ะนี่จักก็ไม่ใช่หรอกโกตะบอกก็ปาได้ปาเนาะไม่ปาหรอกกูเนี่ยไม่ปาหรอกอดเคยนตัวไปแล้วเป็นดิเดียมีมันน่ากูอ๋อกำกองไม่รู้ว่าจะเสียได้ที่จะเปลี่ยนไปแล้วเฮ้ยอังกฤษเหรอครับเนี่ย ตอนแรกมาทุกคนเตยชาเลยอืมดอกไปเสร็จแล้วดอกได้ไปบ่จ๊ะแล้วนี่ที่จาได้มาตัวเบกรีช่องนึงมาลงตาฤดูนี้ก็ซื้อกูจาได้มาเสบ้าวันยาชาเลยมวยชั่วตาชุบเพชรชั่วเนี่ยแล้วแกก็เตยเนี่ยก็หมัดไปจ๊ะหมัดไหนมาอูยาเบลเลยก็ไม่ติด เนี่ยนี่ว่าเตียนเนี่ยแล้วมันมั่นไหนกูกูไม่ป่วยนะไม่เจอแล้วกูก็ไม่มีชื่อหรอกกูไม่ป่วยแล้วก็เป็นทําไม่เป็นเล่นกูป่วยมาเว้ยกูไม่ป่วยแล้วก็ขนาดว่าไม่มาผู้เป้กูก็ด้วยกันเป็นเตียนเนี่ยมันมันชื่ออย่างว่าไม่ใช่กูเนี่ยเนี่ยก็ใช่อันนี้แล้วมันอะไรแล้วมันเนี่ยแค่เรียกว่าบ่บ่เลยซะจ้ะมึงไม่เลยจริงเนี่ยตะไส้สั่นชอก สิมันบ่รู้บ่ครับครับครับนั่นแหละสิครับเสียใจครับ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 
ေလေးမြင်ခံရမယ်ဆုံးကြသလားဆိုတော့ဘယ်သူမှအသေးမှမဟုတ်တဲ့၆ပုံဆွဲရတကောင်ကောင်ကြီးအာတန်တယ်လို့ဆွဲရမှာသေးရမှာရှင်းလားရှင်းပါဘူးဘယ်သူဆွဲရသေးရအမေလေးစတဲ့ဖြစ်စီကဖြစ်အမေလည်းမမှန်အသေးလည်းမမှန်နဲ့ဒါလူ့ဘဝအရတော်လေးဇွတ်ဆိုတာခင်ဗျားတို့ကိုကြံချင်းမွန်းအနေကရောမမှန်ဘူးအသေးကရောခဲ့နေပြီကောဒေချာစဉ်းစားပါဒီတရားညဆိုပြောတဲ့ဂရမကြီးသာဏနာတန်ရုံမှာသဗ္ဗေဒညာရမှာဟောတာနော်ဘာသာတော်ရဖြစ်ရင်မင်းတို့ဘာလို့နေကြကြလို့မေးတော့ဘာမှပြောမနေနဲ့ခင်ဗျာသားကောင်၆ကောင်ကြောင်းနေရပါဘာသာကိုယ်တော်ကသူတို့ဆွဲရလိုက်နေရတာကိုယ်တော်ဆိုရင်ဒီတစ်ဖက်သားမပေါ့ဘာကြသေးလဲကြောက်เสียကြီးဒါလူ့ဘဝရတော်လေးသွားလို့တက်တော်ဥစ္စာနိုင်လို့ပါမများကိုယ့်ကိုယ်ကိုချင်းမွန်းလို့ရှင်းဖြင့်ဒါလည်းယူသေးလို့ရှင်းပါဘူး။ကိုယ်ဘောကုန်ပါ။ပါရဲ့။ပြိတော်ဘောနေတယ်။အကောင်၆ကောင်ဆိုရဲဒွါရ၆ပွဲအလိုလိုက်နေ။ဆန်ချလိုက်ရတာ။လက်ချနဲ့ဆန်ချလိုက်ရ။နော်။အဲ့ရနေရာလေးနဲ့ဆန်ချလိုက်ရ။အသက်မမရှိတဲ့ကွန်းကလေးပေါ်သွားပြီးတော့ဆန်ချရ။လေလေးသေးသေးစမ်းလေးပါလေရတယ်။ဆန်ချရ။အဲ့နဘုရားကြောင့်နေပြီဒီကလာငုဝေကြောင့်သွားပြီခွန်ဆက်လိုက်ဟုတ်ပါဘူးဒါရန်တယောက်ကနေပြီဒီကလာခရေးလေးနဲ့ခွန်ဆက်လိုက်ဟုတ်ဘူးလားတိုက်တယ်အိမ်ကြီးမှာမြင့်လေးထဲတဲ့နေရာမှာဒီကလာအကျန်ထုတ်ပြီဒီကလာမနောဘောက်ကဆွဲရစီခွန်ဆက်လိုက်ဟုတ်ဘူးဘယ်လိုနေရဘူးအဲ့ခင်ဗျားတို့သဘောပြောစမ်းမအောင်ဟုတ်ပါဘူးခက်ကိုဘောတယ်ဒီဘောလုံးကိုသဘောပါအောင်ပါဦးလေဒီဘောကြီးဖြစ်မရိပ်ဘူးခင်ဗျားတို့ဘုရားဟောလို့ဘုရားဟောတဲ့နောက်ကိုဆရာဘုန်းကြီးကလည်းရှင်းအောင်ပြောလို့ဥက္ကဋ္ဌကြီးတို့ရိပ်နေတယ်။ညမလို့ရှင်းခင်ဗျားတို့ဒါချို့တို့လုပ်ကြည့်ပဲဗျာ
အမေဆိုတော့မစားသမ်းနိုင်ဘူးဗျာဟုတ်ဘူးလားအဲ့ဒါလေးမှမရှိသေးဘူးဆိုတော့မရှိသေးဘူးမှာပေါ့ဗျာသုတ်ပြီးဒီကလာသူညှက်ခင်းလို့လောရတယ်လို့မသိဘူးဒါနာသဘောကြီးရှင်းတယ်ငါသဘောလားခင်ဗျားသဘောလားခင်ဗျားသဘောခင်ဗျားတို့ကဘယ်လိုရှင်းလဲငါတို့ကြောင့်ငါပါစားရင်စမ်းတယ်ဟုတ်တယ်ကောအင်္ဂလိပ်သတ်ပါလားရှင်းညပြပါဒါပြန်ဒီနေရာဓမ္မတွေမအားတဲ့ကိစ္စကယနေ့ပေါ်ပြီဟုတ်ပါဘူးဟိုရင်ကြည့်လိုက်ယနေ့ဘာဖြစ်လဲမအားဘူးဟိုရင်ကြည့်လိုက်ပါဘယ်ငှအားကြတာဘာဖြစ်နေကြတော့သာကောင်သာကောင်ထိန်းကြောင်းနေရတော့အကြိုက်ကမတူတော့အားကမအားဘူးဘောပါဒါကြောင့်မနောဘကသေငါတို့ရည်ရချက်ရှိတဲ့ဇာမညလုံးဘကဖွင့်ကြည့်ညလုံးဘကဖွင့်ကြည့်ဒါလေးတမီးလေးနဲ့ခွဲရမှာမနောဘကသေတော့ဘဝငှချုပ်တော့မနာကနာသောပြီးသုတိကြတယ်အဲ့ဒါကြောင့်ညလုံးဘကကျုပ်ဖန်ဆက်ပါအောင်သုတိကလာအရှုပ်ကလေးကြည့်ပါဦးသူပြီးသားတမီးလေးကလည်းလှည့်ကြည့်တယ်သေကံမြင့်မနောဘကတရားမှာမနောဘစုတရားမှာမနောဘစုတရားမှာတော့မှနင်တို့စိတ်မချဘူးဆိုပြီးကြတယ်ငရမုတ်ကနေခွန်ဆက်ပေးရသည်အရှုပ်ထဲဝင်နေရသည်သူကတော့ဖမ်းနိုင်နေရလားသူကမဖမ်းနိုင်တာတော့ငရမုတ်ကဘွေကရှုပ်ကလေးကြည့်ပေါ်ပါဦးဆိုတော့ပါသေးပါဘူးအဲ့ဒါလာရကတိမြဲကြပါမလားလို့ဒီကဓမ္မကမေးမြဲတယ်ဒီရောက်ချင်းချောင်းမှုထမ်းရှင်းမဒီရောက်ချင်းဘောကြအဲဒီရောက်ချင်းသေကောင်းလို့သေချင်တာပဲဗျာမနေကောင်းနဲ့နေချင်တယ်ဗျာလူသေးနဲ့ချောင်းလူချောက်ပေါက်ကိုမနိုင်လို့ရှိရင်မရဘူးအသေးကောင်းမဖြစ်နိုင်ဘူးအနေကောင်းဒါပြန်အနေမှလည်းရှင်းရပါဘူးနဲ့အနေစုအသေးမှလည်းဒွါရ6ပုဒ်ဆွဲရပါရတဲ့ဝဲတဲ့အသေးမှလည်းအသေးသေးနဲ့ညံအမောဆိုင်တယ်မောခြင်းလို့မောတာဝေဒနာကြောင့်မောတာလားကိုယ်လိုမကြလို့မောတာလားဒွါရ6ပုဒ်ဆွဲရဘူးအကုန်လုံးမထမ်းနိုင်တော့ဘူးငါတော့ဘယ်ရတော့မှပဲဘာမှသူတို့စိတ်ချက်လက်ချက်မရှိဘဲနဲ့လူလမ်းမမြောက်တာတွေနဲ့မပြည့်စုံတာတွေနဲ့ဘုရားရှင်မျိုးကိုရမစားပြီးအင်္ဂါဆံမပြည့်စုံနဲ့။အဲဒီဘဝဝင်ရမယ်ဆိုပြီးဒါလည်း၆ဘက်ကိုအခွင့်ဆက်ရတယ်မကျေနပ်ဖင်းနဲ့ဒီဘဝဝင်ရ။ဒါရင်ဒေါနကနဲ့ပြီ။ဘောပါကြ။အာမနဲ့သိ။ဘာသာသွင်ရေးဒီသွားရှုံးနေနဲ့ဒေါနကနဲ့ဒီပဲသွားရမယ်။ပြေပါ။အဲ့ဒီကျမှမှားခဲ့ပြီ။ဒါလည်း၆ဘက်မနိုင်ခဲ့လို့ဒေရှင်းစိုးကဖြင့်နေရှင်းစိုးငရဲ့ရောက်ပေါ့ငကွာတဲ့ဒေရှင်းစိုးသိခဲ့ရမောဆက်ပြီးသိခဲ့မောဆက်ပြီးသိတော့ဒေရှင်းစိုးမကြဘူးကြပါဘူးဒါလည်းချက်ပေါ့မနိုင်တော့ဘုရားလိုသာလိုက်နေတယ်ကိုယ်လိုကဘယ်သားမှပါတော့တခါတည်းနည်းဒေါမနတန်နဲ့ပြေးလိုက်တဲ့အခါကျတော့ငရဲ့ရောက်ရှင်းညငရဲ့ရောက်သွားပြီဆိုတော့သိကြကြပရိစ္ဆေသမုပ္ပါဒ်ခက်တယ်လို့အောက်မေ့ကမှာပရိစ္ဆေသမုပ္ပါဒ်တမျိုးရဲ့ဟောတယ်ချောင်းမျိုးဖွင့်နေလုံးဘောကပရိစ္ဆေသမုပ္ပါနာဘောကပရိစ္ဆေသမုပ္ပါမနောဘောကပရိစ္ဆေသမုပ္ပါဆိုပြီးချောင်းမျိုးကိုတကယ်ညှောင်းနေရှင်းညာအဲဘယ်လိုသိမဲ့သိကူကြလဲသင်နဲ့သိမလို့သိကူကြမှာကိုယ်တော့ကျန်ခံပေးသေးမလားကိုယ်ကောင်းနေသေးမလားကိုယ်ကောင်းနေသေးမလားအလျှောက်တော့ခင်ရတော့ကောင်းမှာလေတို့ကလည်းတဲ့ခင်ဗျားတို့ကလေလုတ်ပြီးပြုံးလို့မဲတဲ့ကံကြရဥဒ္ဒနာဘယ်နဲ့ဖြေပါ့မလဲ။ဘယ်လုတ်မှန်ပြီးလို့မတက်ကဘယ်လုတ်ပြီးဘယ်လုတ်အသေးကိုပြေးမှလား။တန်းကနေနဲ့ဒီလိုပဲနေမယ်။အဲ့ဒီတော့ဘိုးတဲ့ခင်ဗျားတို့ဇောရချက်ပေါ့။ပန်းရကဆွဲပြီးအပေပုတ်။မှန်ပါဗျာ။ကျင်းပန်းရကဆွဲပြီးအပေပုတ်။သူကတော့သူ့ပေါ်တဲ့နေရာကမွေးကလေးရှုပ်ခဲ့ပို့ပါတယ်လို့ပြောပေါ့။မိကြောင့်ကလည်းရေထဲပို့ပါလို့ပြောတာ။ရင်းမိကြဘယ်မှာခင်ရတော့ကိုယ်စားအထားရကိုယ်ချက်ကိုယ်လိုက်ပါသေးရ
အဲ့ဒီလေမဟုတ်ကလေးထည့်ကြတယ်နားကြိုက်ဘွားပြီးတော့အ
စင်းလဲနေလေးကောင်းမြင်တာကကိုကြိုက်ဟုတ်ကဲ့နင်းကြေကောင်းချက်ပါဆိုတာကအိမ်ကလေးကြိုက်ဖြစ်နေပြီဟုတ်ကဲ့ဘယ်လူတလူလုံးမှာခင်ဗျားတို့စုကုန်ပါပါသေးရဲ့ဘုရင့်လူတွေဖြစ်နေသာယံ၆ကောင်ဆိုတဲ့တိရစ္ဆာန်တွေအစုတွေဖြစ်ဘေးချမတွေ့ရရင်ဒီဟာခင်ဗျားတို့အစုသေးတယ်လို့ရှင်သေးသေးချာချာတွေ့တဲ့အခါကျတော့ဘာကောင်ချက်ကောင်အလိုလိုက်ပြီးကြလာလုတ်တဲ့ပွဲတခုမဆုံးနိုင်ဘူးလားဒါကအမှန်တော့ပါတဲ့ဆရာကပြောလို့ခင်ဗျားတို့ရိတ်နေတာနော်မှန်ပါလားမှန်လို့ရှင်ခင်ဗျားတို့လူကလူသားတွေကနတ်သားတွေပေါ့ဗျာအမှန်ကြောင်းနေလိုက်ပြီမှန်တယ်ကြွားလူသားဖြစ်တဲ့လူတွေစမ်းစရာလူတွေတဲ့သေချာစဉ်းစားကြည့်တာပဲဘာကောင်ချက်ကောင်အလိုက်အကုန်လုံးလိုက်တဲ့အခါကျတော့ဒီအကျိုးဆက်ကြနောက်သားကောင်၆ကောင်ပဲခိုင်းတာခံရပါလို့ဒီရောက်မရောက်လည်းရသေသေးချာချာတွေးမှနော်ခင်ဗျားတို့ငလူနဲ့မတန်းနဲ့ပြောတာမဟုတ်ဘူးခင်ဗျားတို့ကစားကဝေါ်ပါနေတယ်ဆိုတော့သေချာနေလို့ပါဘူးလည်းပါတော့ပြည်ကြီးပါဘယ်နဲ့လောက်ဘူးလဲအာလို့ခုတာပါဗျာလူတိုင်းနေတယ်ဒီဘက်ကြမတော်ကြလည်းကြွေးရမွေးရတယ်ရောခင်ဗျာမရှိဘူး။ပြောပါဦး။မေးရခင်ဗျာလည်းပြောပါဦး။အဲ့ဒါတွေဘယ်နဲ့လောက်ခဲ့တော့ဦးမေးလို့ရှင်ဒေါ်လာချက်ပေါ်စီမှန်ရပါရှင်။ပြောပါဦး။ရှင်း။ပြောပါဦး။ခင်ဗျာလည်းကောင်းပါစီ။ရှင်းလည်းကောင်းပါစီ။ခင်ဗျာလည်းကောင်းပါစီဆိုလို့ရှင်တော့ခွေတော့။ရှင်းလည်းကောင်းပါစီ။အင်္ဂွေဒရဆရာရှင်းနေသလား။သူကနေရာတိုင်းပါလေ။သူဘာနဲ့နေရ။မရှိတော့ဘူးဆိုတော့အဲ့ဒီဒကာဓမ္မတွေမောဆိုင်တာဒီလူတော့ကမောရတယ်ဒီလူကြီးကလည်းတော်မောတာအမှန်မောတာ6ကောင်လိုက်ကဘုန်းအလိုစိတ်နေရတယ်6ကောင်လိုက်ကအမောကတော့မဲပြီလက်မသေးတာဒီကျေရှင်းမလားမောကနန်းနေသေးတယ်လက်မသေးတာယေရှုကပြောရသေးတယ်ကဲဘာဖြစ်လို့ကျွန်တော်ကမောတဲ့မောဆိုင်ပါလိမ့်ဘာသာပါလဲဒါကဘာဘာလို့အမှန်တော့ပါတယ်ဆိုတာကရိပ်နေတယ်။ခင်ဗျားတို့သောကြကြရခြင်းဆွဲရမယ်ဒါကောင်တော်အခန်းနဲ့ဆွဲမယ်မဆွဲဘူးလားဆွဲမယ်အဲဆွဲမယ်ဒါကောင်တော်ကငါတို့ရဲ့ဆွဲမလားဆွဲရမယ်နော်ဒါကြရေဝနာရောက်ပြန်လို့ရှိရင်လည်းအင်းဘယ်သူကဆွဲကြလို့ဆိုတော့ခင်ဗျားတို့ကလည်းသိတယ်မသိရဘူးသိရတယ်ကျန်မျိုးကိုရောင်းနေဆွဲချင်ဆွဲတာမဟုတ်ပါဘူးရင်းလေးလေးမရှိဘူးလားဘယ်ကျန်လေးမရှိဘူးလားအစားရှိနေနဲ့မဆွဲဘူးဒါပြန်ခင်ရတော့ကိုယ်လိုကိုယ်ကြိုက်ကိုယ်လိုက်တာမရှိပါဘူးသားတော်၆ကောင်အလိုပဲဆက်လိုက်လက်လိုက်တဲ့အခါကျတော့ရှင်ခင်ဗျားတို့ဘုညက်တံချင်းမှုဘူး၆ကောင်လုံးဆွဲရင်သိုးတယ်နော်ကြိုင်ငါဆွဲလိုက်ရင်ခင်ဗျားတို့ခက်တယ်လူပါမြုပ်တယ်ဟုတ်ကဲ့ဒါလည်းဒီဆွဲနေတယ်လို့တော့တော်သေးရဲ့ဘယ်နဲ့မှကြံတော်သေးတယ်နော်၆ကောင်များဆိုဆွဲလို့ရှိရင်ဖြင့်ခင်ဗျားတို့နိုင်ကြမြင်သေးလားသေရဌာနကမြဲသေးလားမြဲပါရှုပ်တဲ့သေးရမလားရေတဲ့သေးရမလားကောင်းရင်သေးရမလားအယုဒ္ဓရှားသာရှားဖြစ်ပြီခင်ဗျားတို့ဒုက္ခရောက်မယ်မြတ်ဘုရားဘုရားမနိုင်ရဘူးအဲ့ဒါဘုရားကနေကုန်းချုပ်လိုက်သားကောင်၆ကောင်မနိုင်သေးကာလပတ်လုံးချင်းကွာတဲ့တစ်ခါကာလမှာကိုယ်ကြိုက်ကိုယ်လိုက်ဆိုတဲ့ဒုက္ခသစ္စာမြင်နေနေပါမြောက်ဘုရားကျမ်းမှန်လို့ဘုရားအပတ်ရှိသေးရဲ့ဘုရားလက်ဆူဘုရားဒါဖြင့်ဒီနေ့တရားမှာဆုံးတော့မတတ်နိုင်ပါဘူးတဲ့ငါကြီးကရှိနေတဲ့ခင်ဗျားတို့မအားတာချင်းကောင်းကောင်းပေါ့ပါဘုရားအော်ဒီလိုနေရလည်းမြင်မရှိဘူးခင်ဗျာ။ပေါ်ပြီ။သိရလည်းအမြင်မရှိဘူး။နေရလည်းအမြင်မရှိဘူး။သိရလည်းဒီလိုမျိုးကြည့်ဘဝတိုင်းလာခဲ့တယ်။သဘောပါရဲ့။ဒီလိုကြည့်ပါလား။ဒါဖြင့်ဘယ်ဂျွန်တယောက်သခင်၆ယောက်ဘယ်လိုမှတ်ကြမလဲ။ဂျွန်တယောက်သခင်၆ယောက်။ဒါဖြင့်ဒီကျင်းစိုးနဲ့နေကျင်းစိုးဘဝကြီးတွေ့ကြရတယ်ဆိုတော့တတိယဘာမှဖြစ်တော့နောက်ကဘာဖြစ်တယ်မမင်းနဲ့လားဘယ်လိုဆုံးပြေချင်လဲသေချာတွေးမှနော်
ဒီလိုဘာဖြစ်ခဲ့တယ်လို့မေးတော့တခြားသောပုဂ္ဂိုလ်တွေကခင်ဗျားတို့ဒီကြည့်ဒီမှာတော့မင်းမဖြစ်ဘူးတဲ့မင်းဒီစကြဝဠာဖြစ်ခဲ့တာပေါ့ကွာမနမနဖြစ်ခဲ့တာပေါ့ကွာအဖေရောက်တာဆိုတော့မင်းချီရရှိပေါ့ကွာအစရှိနေတယ်ဒါကတာယာတဲ့ဘဝကနေပြောသူအပြစ်ပြတဲ့ဘဝကနေပြောတော့ဘာဘာများဖြစ်ခဲ့ပါလဲ။ဦးကျုံတော့ဖြစ်ခဲ့။ဘာသာပြန်။ရင်းနေမလား။ဘာဖြစ်ခဲ့လဲ။ဘာသာပြန်။ဘယ်လိုကျုံတော့လို့မဲလိုက်ခြင်း။ဒါလည်းချောက်ပေါ်မှာရှိတယ်။သနာ6မျိုးရဲ့ကျုံ။ဘာသာပြန်။ဘယ်လိုကျုံလဲ။သနာ6မျိုးကြီးတယောက်သေးကျုံ။ဘာသာပြန်။သနာခိုင်းတယ်လို့လည်း6မျိုး။လုံးတယ်လို့ကဘာသာပြန်။ခင်ဗျားတို့အဲနောက်ကနေဆိုးဖြင့်နေခဲ့ရပြီဒီကရှိဒီ6កောင်နိုင်နေနည်းကိုဆရာကလည်းမဟုတ်ဘုရားကလည်းမပေးဘူးဆိုလို့ရှိရင်ခင်ဗျားတို့ဒီတန်ကြာတယ်မှာကြာတယ်ပါပါဘုရားသားကောင်6កောင်ကြီးစီမံရကိုသာလင်ခင်ဗျားတို့သေကြရလည်းမမြဲဘူးနေကြရလည်းမမြဲဘူးပါပါရှင်းမလားရှင်းပါအဲ့ဒါဒီသားကောင်6កောင်နိုင်မှသာလင်ဘယ်လိုမှမဖြစ်အနေကောင်နေကောင်ဖြစ်မဲ့ဆိုတဲ့ရိပ်မိရှင်းပါနေရှင်မှာဆက်ကြတယ်